ဆာလံချံအခန်းကြီး89အငယ်1မှ4အကျွန်ုပ်သည်သာရဖျားဤဂျူနာတို့ကိုအစဉ်မြဲတည်ခြင်းဆိုပါမည်ကိုရောဤတစ္ဆာကိုလူမျိုးအဆက်ဆက်တို့အားဟောပြောမွေ့ဆိုပါမည်ဂျူနာတို့သည်အစဉ်မြဲတည်ရပါ၏တစ္ဆာတို့ကိုကောင်းကင်၌ခိုင်ခန့်မြဲမြံစေတော်မူသည်ဟုအကျွန်ုပ်သဘောကျပါ၏ကိုယ်တော်မိန့်တော်မူသည်ကားတင်းဤအမျိုးအနွယ်ကိုအစင်မပြတ်ငါမြဲမြံစေမည်တင်းဤပလင်ကိုလည်းလူမျိုးအဆက်ဆက်တည်စေမည်ဟုငါရွေးကောက်တော်သူနှင့်ငါသည်ပရိညင်ဖွဲ့၍ငါ၏ကျွန်ဒါဝိအားချိန်ဆခြင်းကိုပြုပြီအငယ်ငါမှ30အိုထာဝရဖျားကောင်းကင်သည်အံ့ဖွယ်သောအမှုတော်တို့ကို၎င်းတန်ရှင်းသူတို့သည်စီဝေးလျက်တစ္ဆာတို့ကို၎င်းချီးမွမ်းကြပါစေသောအကြောင်းမူကားကောင်းကင်တွင်သာဝရဘုရားနှင့်အဘယ်သူပြိုင်နိုင်သနည်းဘုရားသခင်သားတို့တွင်သာဝရဘုရားနှင့်အဘယ်သူတူသနည်းဘုရားသခင်သည်တန်ရှင်းသူတို့၏ပရိသတ်တွင်အလွန်ကြောက်ရွံ့ပွေဖြစ်တော်မူ၏အထံတော်၌ပတ်လည်နေသောသူအပေါင်းတို့ထက်ယူသည်ပွေဖြစ်တော်မူ၏ကောင်းကင်ဘုရားရှင်ဘုရားသခင်သာဝရဘုရားကိုတော်နှင့်အဘယ်သူတူပါသည်။ဒါဝရဖျားသည်ခွန်အားကြီးတော်မူ၏။တစ္ဆာတော်လည်းကိုရော့ကိုပတ်ဝန်းလျက်ရှိပါ၏။သမုတ်တရားဟုံးခြင်းကိုအစိုးရတော်မူ၏။လှိုင်းတဘိုးထသောအခါငြိမ့်စေတော်မူ၏။ကိုရော့သည်သူရဲ့ကဲ့သို့ရခတ်ကိုချိုးဖဲ့၍အာချီသောလက်ယုံတော်ဖြင့်ရန်သူတို့ကိုအရရက်သို့ကွဲပြားစေတော်မူ၏။အငယ်7မှ18ကောင်းကင်နှင့်မြေကြီးသည်ကိုရောဤဥစ္စာဖြစ်ပါ၏။လောကရနှင့်လောကရတစားများကိုတည်တော်မူပြီ။မြောက်မျက်နှာနှင့်တောင်မျက်နှာကိုလည်းဖန်ဆင်းတော်မူပြီ။တာဘောတောင်နှင့်ဟေရမုန်တောင်သည်နာမတော်ကိုအမိပြု၍ရွှင်လန်းစွာတည်ခြင်းဆိုကြပါ၏။တကူးရှိသောလက်ယုံနှင့်ပြည့်စုံတော်မူ၏။လက်တော်သည်အားကြီး၍လက်ရလက်တော်သည်မြင့်မာ၏။တရားသဖြင့်စီရင်ခြင်းဖြောက်မတ်စွာဆုံးဖြတ်ခြင်းသည်ပလင်တော်ဤတီယာဖြစ်ပါ၏ဂျူနာနှင့်တစ္ဆာသည်မျက်နာတော်ရှိ၌သွားကြပါ၏အိုးထာဝရဖျားနှိုးဆော်တော်မူခြင်းအတန်ကိုနားလည်သောလူမျိုးသည်မင်္ဂလာရှိပါ၏သူတို့သည်မျက်နာတော်အလင်း၌သွားလာရကြပါ၏နာမတော်၌အစဉ်ဝမ်းမြောက်၍ဖြောက်မတ်တော်မူခြင်းတရားအားဖြင့်ချီးမြှောက်ခြင်းသို့ရောက်ရကြပါ၏ကိုယ်တော်သည်သူတို့အစွမ်းတတ္တိဘုံဖြစ်တော်မူ၏။ယေရှုတော်အဖင်လည်းအကျွန်ုပ်တို့၏ဥကြိုသည်ချီးမြှောက်လျက်ရှိပါ၏။ဒါဝရဖျားသည်အကျွန်ုပ်တို့ကိုကွယ်ကားတော်မူ၏။ဤဒေလအမျိုး၏တန်ရှင်သောဖျားသည်အကျွန်ုပ်တို့၏ရှင်ဘုရင်ဖြစ်တော်မူ၏။အငယ်19မှ29တယံယောခာကိုတော်၏တန်ရှင်သူတို့ကိုဗျာဒိတ်တော်အဖင်မိမွဲ့တော်မူသည်ကအာချီသောသူသည်ကုမမည်အကြောင်းငါခန့်ထားပြီလူစုတဲကရွေးကောက်သောသူတယောက်ကိုငါချီးမြှောက်ပြီငါ၏ကျွန်ဒါဝိဒ်ကိုငါတွေ့ပြီတန်ရှင်သောစီနှင့်ဗိသိက်ပေးပြီသူ့ဘက်မှငါလက်တီတည်ရိမ့်မည်ငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေမည်ရန်သူသည်သူ၏ဥစ္စာကိုအနိုင်ထည့်မယူရမတရားသောသူသည်မနှင်းစေရသူ၏ရန်သူတို့ကိုသူရှိမှငါနှိမ့်ဆက်၍သူကိုမုံသောသူတို့ကိုဒဏ်ခတ်မည်ငါ၏တစ္ဆာနှင့်ဂျူနာသည်သူ့ဘက်မှနေ၍ငါ၏နာမအားဖြင့်သူ၏ဥကြိုသည်ချီးမြှောက်လျက်ရှိလိမ့်မည်သူ၏လက်ကိုလည်းပင်လယ်ပေါ်မှ၎င်းသူ၏လျက်လက်ကိုမြစ်များပေါ်မှ၎င်းငါတင်၍ထားမည်သူကလည်းကိုတော်သည်ကျွန်ုပ်၏အဖအကျွန်ုပ်၏ဖျားသခင်အကျွန်ုပ်ကိုကယ်တင်ရာကြောက်ဖြစ်တော်မူ၏ဟုငါကိုကြွေးကြော်လိမ့်မည်အကယ်စင်စစ်သူကိုတာဝုအရာ၌ခံထား၍လောကီရှင်ပြန်တို့အပေါ်မှာချီးမြှောက်မည်ငါဤဂျူနာကိုသူ့အဖို့ငါသည်အစဉ်ဆောင်၍ငါဤဗြိညင်တရားသည်သူ၌မြဲမြံလိမ့်မည်သူဤအမျိုးအနွယ်ကိုအစဉ်မြဲတည်စေမည်သူဤပလင်သည်ကောင်းကင်ကဲ့သို့နှိမ့်ဆထောင်ရဖြစ်လိမ့်မည်အငယ်30မှ45သူ၏သားမီးတို့သည်ငါတရားကိုစွန့်ပယ်၍ငါ၏စီရင်ချက်တို့ကိုမကျင့်ငါ၏အထုံးအဖွဲ့တို့ကိုရှုံချ၍ငါ၏ပညာတို့ကိုမဆောင်ဘဲနေလျင်ငါသည်သူတို့ပြမှားသောကြောင့်ကျိန်လုံးနှင့်ဆုံးမ၍ဒဏ်ချက်တို့နှင့်ဒုစရိုက်အတိုင်းအပြစ်ပေးမည်
သို့တော်လေငါဤကုဏကိုသူမှငါမနှုတ်မပယ်ငါဤတစ္ဆာကိုလည်းမဖြဲ့ငါဤပရိညာတရားကိုလည်းမရှုံချငါမိမွယ်သောစကားလည်းဖောက်ပြန်ခြင်းမရှိရငါသည်ဒါဝိဒ်ကိုမလက်စားဟုငါဤတန်ရှင်းခြင်းပါရမီကိုတိုင်တည်၍တခါချင်းဆိုပြီးသူဤအမျိုးနွယ်သည်အစဉ်မြဲတည်ရမည်သူဤပလင်သည်လည်းငါရှိ၌နေခဲ့သို့ဖြစ်ရမည်လာခဲ့သို့၎င်းမိုးကောင်းကင်၌တစ္ဆာဆောင်သောတက်တည်ခဲ့သို့၎င်းအစဉ်မြဲမြံရမည်ဟုကိုရော်သည်မိန့်တော်မူပါပြီသို့တော်လည်းကိုရော်သည်ယခုစွန့်ပယ်၍ယွန်ရှာတော်မူပြီအထံတော်၌ဘိသိက်ခံသောသူကိုအမြင်ထွက်တော်မူပြီကိုရော်ဤကျွန်နှင့်ဖွဲ့သောပရိညင်ကိုဖြစ်၍သူဤတရဖူကိုမြေတိုင်အောင်ရှုံချတော်မူပြီသူဤခြံရှိသမျှတို့ကိုချိုး၍သူဤတိုက်များကိုဖြူဖြစ်တော်မူပြီလမ်း၌လျှောက်သွားသောသူအပေါင်းတို့သည်သူကိုလူယူကြ၏အိနီးချင်းတို့တွင်ကဲ့ရဲ့ပွဲဖြစ်ပါ၏သူဤရန်သူတို့လက်ရလက်ကိုချီးမြှင့်၍ရံပဲပြူသောသူအပေါင်းတို့ကိုဝမ်းမြောက်စေတော်မူ၏သူဤဓာသွားကိုလိတ်စေ၍သူစစ်တိုက်ရာတွင်ထုံမတော်မူပါသူဤဘုံကိုကွယ်စေ၍သူဤရာဇပလင်ကိုမြေသို့နှိမ့်ချတော်မူပြီးသူဤပြိုသောအရွယ်ကိုတူစီ၍အရှက်ခွဲတော်မူပြီးအငယ်56မှ52အိုးထာဝရဖျားကိုတော်သည်အလင်းမချင်ရှားဘဲအဘယ်မျှကာလပတ်လုံးပုန်း၍နေတော်မူမည်နည်းအမျက်တော်သည်အဘယ်မျှကာလပတ်လုံးမီးကဲ့သို့လုံရပါမည်နည်းအကျွန်ုပ်၏အသက်တာသည်အဘယ်မျှလောက်တူသည်ကို၎င်းအဘယ်မျက်နှောက်ပြက်တက်စေခြင်းကလူသားအပေါင်းတို့ကိုဖန်ဆင်းတော်မူသည်ကို၎င်းအောင်းမေ့တော်မူပါတေခြင်းတို့မယောက်အသက်ရှင်၍မိမိဝိညာဉ်ကိုမရဏနိုင်ငံတကူမှကယ်နှုတ်နိုင်သောသူကအဘယ်သူနည်းအိုးထာဝရဖျားတစ္ဆာတော်နှင့်တကွကိုရောဤကျွန်ဒါဝိအားချိန်ဆတော်မူသောရှေးဂုဏတော်သည်အဘယ်မှာရှိပါသနည်းအိုးထာဝရဖျားကိုရောဤကျွန်တို့သည်ခံရသောကဲ့ရဲ့ခြင်းကိုအောင်းမေ့တော်မူပါများစွာသောလူတို့၏အမှုအလုံးစုံကိုအကျွန်ုပ်သည်ကိုရင်ခွင်၌ဆောင်ရပါ၏အကြောင်းမူကားအိုထာဝရဖျားကိုတော်၏ရန်သူတို့သည်ကဲ့ရဲ့တတ်ကြပါ၏အထံတော်၌ဘိသိက်ခံသောသူ၏ခြေတော်ရာတို့ကိုကဲ့ရဲ့တတ်ကြပါ၏ထာဝရဖျားသည်ကဗာဆက်ဆက်မင်္ဂလာရှိတော်မူစေတည်းအာမင်နှင့်အာမင်